အားလုံးပဲမင်္ဂလာနေ့တက်ကလေးဖြစ်ပါသည်ဒီနေ့မှာတော့ကျွန်တော်တို့တငယ်ချင်းဖွဲ့ပြီးကျွန်တော်တို့နားတောက်ရမှာရှိတဲ့ကြီးလက်တောရွာလေးကအစာတင်ကျောင်းလေးမှာနော်ကရင်ဗမာလူမျိုးစုံစုနေကြတဲ့ကျောင်းလေးမှာကျွန်တော်တို့ဟင်းချက်စရာစံစီစားမှစားပါတော့တွားတူမှာဖြစ်ပါတယ်ဒါတော့ကျွန်တော်တို့မဲသားကိုစီးသွားနေတဲ့မြင်ကွင်းလေးပါမဲသားမျိုးရဲ့တနေရာပေါ့နော်တို့တငယ်ချင်းဖွဲ့ပြီးစုပြီးတော့ဟင်းချက်စရာလူတဲ့လူနဲ့ဆန်လုံးတဲ့လူစီလူတဲ့လူပေါ့နော်အဲ့ဒါလည်းရှိတယ်ဒီနေ့ခင်းတနတ်စာရဲ့အလှရှင်လဲကျွန်တော်တို့တငယ်ချင်းကုကလာမငယ်လေးမိသားစုမှကျွေးမွေးလှူဒါန်းမှာဖြစ်ပါတယ်ဒီခင်းနေ့လေခင်းတနတ်စာပေါ့နော်အဲ့တော့ကျွန်တော်တို့သွားဖို့ပြင်ဆင်နေတဲ့အနေထားပါကျွန်တော်တို့ပေါ်တာဒီအချိန်အပြင်7နာရီကျော်9နာရီတော့ရှိပါပြီကျောင်းမှာကျောင်းဆင်းချိန်17နာရီနောက်17နာရီထမင်းသားလှုပ်တယ်ဆိုတော့ကျွန်တော်တို့တရားနေရောကျူတင်ပြင်ဆင်မှုအတွက်စောစောလေးပေါ့နော်အိမ်ကထွက်ပါပြီနောက်ကတော့ကျွန်တော်ရဲ့ပလက်ကျွတ်နေတဲ့ဘော်ဒါတွေပါအခုကျွန်တော်တို့သွားလှူမဲ့ကျောင်းလေးဆိုလဲကျောင်းသားဥယျာဉ်အားဖြင့်200ကျော်တော့ရှိပါတယ်200ဆရာပြောတာတော့230ပေါ့နော်အဲ့ဒါကျွန်တော်တို့တနေ့ကိုထမင်းသူတို့ချက်ကိုင်းစံတဲလောက်ကုန်ပါတယ်တဲ့ဒါတော့ကျောင်းရောက်သွားပါပြီကျောင်းတော့ဘယ်ကျောင်းလဲဘယ်နေရာလဲဆိုတော့ဝဲကလာဒီဘက်ကွင်းဘက်ကအကျောင်းလေးပေါ့နော်ဝဲမြန်မာခေါ်တော့ဝဲကလာအဲကျွန်တော်တို့ရှမ်းနေကရင်နေခေါ်တော့ပူတိုပေါ့နော်ပူတိုဆိုတာဘာအဓိပ္ပာယ်လဲတော့ကရင်လိုကျောင်းလည်းမသိပါဘူးရှမ်းလိုလည်းမသိပါဘူးပူတိုဆိုတော့ပူတုတ်ဆိုတော့နော်ပူတဲ့အချိန်တုတ်သွားပေါ့နော်နေပူတဲ့အချိန်အရေးထဲကိုမြန်မြန်ရအောင်ဒါပဲနေမှာပေါ့နော်အခုဆိုရင်ပဲ17နာရီထိုးရနေဖြစ်ပါပြီကျောင်းသားလေးလည်းကျွန်တော်တို့ကားဝင်လာနဲ့လာရောက်ဝိုင်းဝန်းပြီးတော့เนาะပစ္စည်းပိုင်းလာချနေတဲ့အနေထားမြင်ကွင်းလေးပါသူတို့အတွက်ဟင်းချက်စရာလေးတွေကတော့ကျွန်တော်တို့ကြာထားခံမယ်ပေါ့နော်အဖေုံဒီအာလူပြီးတော့အသားတို့စတရားပဲပေါ့နော်ပဲဒီပါညာအကုန်လုံးစုံလင်းပေးရလဲတက်နိုင်တဲ့လောက်တငယ်ချင်းတွေနဲ့ဝိုင်းဝန်းထည့်ပေးလိုက်တာလည်းရှိပါတယ်ကျောင်းကဆရာပြောတာကတော့အဓိကကတော့ဆန်ပေါ့နော်ဆန်နဲ့ရေပေါ့ရေဆိုလဲတနေ့ကိုသူတို့3မော14ပုံ15ပုံပေါ့နော်အဲ့လောက်ထိကုန်တယ်အချက်တရားဘာညာကတော့ဒီအသီးရွက်ဆိုရင်တောင်ရတဲ့တွေကလာလှူတဲ့ဟာလည်းရှိပါတယ်ပြီးတော့သူတို့ဟိုခင်းလွတ်တဲ့အချိန်ပေါ့နော်ကားနဲ့ကျောင်းသားလေးနဲ့တွားပြီးယူတဲ့အချိန်လည်းရှိပါတယ်တဲ့ဆင်ပြေဒါအမဲအလူရှင်ဒီနေ့ကျွန်တော်ကတော့ဘေးကလိုက်ပြီးတော့စံတို့ဘာတို့လိုက်ဝိုင်းဝန်းပြီးလူတန်းတာပါတိတ်တော့မဒါတော့သူအမျိုးသမီးကတော့ဟိုဘက်သွားနေတယ်နော်ဟုတ်တယ်အဲ့ဒါဟိုနောက်သူချင်းတားကျင်တယ်လို့ရှိတော့လေလာလို့ရတယ်ဟုတ်လိုက်ဖို့ပြင်မယ်ဟုတ်နော်ဒါတော့ဒီနေ့နေ့လေသာထမင်းအလှရှင်ဇနီးမောင်နှံမှာခုနကမျက်မှန်နဲ့ဆရာကြီးပြောသွားတာကသူကျင်တဲ့လူတွေရှိတော့လဲဒါလူလို့ရပါတယ်ဆိုတဲ့အကြောင်းလေးပါဒါတော့သူတို့ကြောင်းဆရာလေးကျွန်တော်တို့ဖွဲ့ကိုဓပုံရချင်တယ်ဆိုတော့တန်းစီနေတဲ့အမြင်ဝင်မှာဆိုကြီးမြမောင်ဆိုလေးအောင်ခိုင်ရိုင်းမဲမြင်းဆက်တို့ဖွဲ့တော့မဟုတ်ပါဘူးဒါတော့ကားပေါ်မှာတစ်ဆင့်ကျွန်တော်တို့ဟိုစပူချောင်းနဲ့ကိုပတ်ထားနော်ပတ်ထားပြီးတော့အကုန်လုံးကလေးဆိုလည်းပြီးမှစောင့်နေမှာဒါတော့ဒီသမီးလေးကတော့ဒီနေ့လေသာထမင်းအလှရှင်ရဲ့သမီးလေးပါဒါဆိုတော့ဒါတော့ကျွန်တော်တို့ပြပြောင်းမြန်မာပြည်သားတွေလည်းအများစုအထဲမှာရှိပါတယ်ဒီလေးတွေပေါ့နော်ခဝေးဝေးဒီကျွန်တော်တို့မေခုဘက်ကသွားတက်တဲ့တောင်းသားလေးလည်းရှိပါတယ်အဲ့ဒီတောင်ရတဲ့နော်တဲလေးရလည်းလာတက်တဲ့ကျောင်းသားတွေရှိပါတယ်ဒါသူတို့သမင်းစားကနေတန်းစီနေတဲ့နေထားပါတော့ဆရာမအကုန်လုံးအတင်သက်မဖြစ်သေးလို့ခဏလေးစောင့်ခိုင်းတာပါအခုရှင်းပြနေတာတော့ကျွန်တော်တို့ကအကျောင်းဆရာပါကလေးတွေပေါ့နော်သူတို့လည်းအကြောင်းသားပြီးပါဖြစ်နေတခြားတချို့လူတွေကတော့အပြင်ကနေဆရာတို့ကိုဒါတို့သမီးတို့ချစ်ပြီးတော့နေကိစ္စလာရောက်ကျွေးမွေးတဲ့ဥပဒေတော်ကိုမမတွေလည်းရှိမယ်အဲ့ဒီအတွက်ဒီဆရာဘောရပိုလို့မှာလည်းဒီပါစာတူလို့တတ်ချဖာပုကေရောစပီကီလန်ဆရှုပရီမီလာတိုင်ပါကဘောဆဆွေးယူရလို့ခေါ်
ကလေးတွေထမင်းစားကန်နေဆရာမရပါတော့တချင်းတစ်ပုတ်နှစ်ပုတ်နဲ့ဂုံပြုဖြိုပြရှင်နေတယ်ဆိုလို့ကျွန်တော်နားထောင်ခဲ့သေးပါတယ်ခုဆိုရင်2026ခုနှစ်ရှိပြီဆိုတော့ကျွန်တော်တို့အကြောင်းက ကဲတချင်းစုဂုံပြုလို့လည်းပြီးပြီဆိုတော့ကလေးတွေထမင်းစားလို့ရပါပြီဒါတော့ကျွန်တော်တို့ရဲ့ပကံလေးမှာအကန့်ကန့်လေးနဲ့အင်းတို့အင်းဆိုလည်း2မျိုး3မျိုးထည့်လို့ရတယ်ဒီဘေးနာလေးကမယောဟင်းရောတခါတည်းပကံနဲ့ထည့်ပေးလိုက်တာပါကဲတော့မလို့တော့နေ ထမင်းဟင်းထည့်ပေးနေတဲ့အတော်ကြီးတွေဆိုလဲသူတို့လည်းမနှက်ကတည်းနေပေါ့နော်လာရောက်ပြီးတော့လောက်အားဒါနနဲ့လာလှူနေတဲ့အနေထားပါဒီနေ့လည်းဟင်းရတော့ကျွန်တော်တို့ဝတ်သားပေါ့နော်ဝတ်သားဟင်းရယ်ပေကလာဟင်းရယ်တီးတော်ဟင်းပြီးတော့သူတို့6ထောင်းအဲ့ဒါဖြေးသီးလေးတွေစားပြတောက်ပြချူရီလေးရယ်ပါ သမင်းစားပြီးတဲ့လူတွေကလာယူမယ်နော် တင်းတင်းလိုက်နေပကလေးတေးသေးလေးလား ခရဲစီလာယူမယ်သူအော်မီဝီဘာလို့အော်မီဝီတဲ့တေကလောကမီဝီတဲ့ဟဲ့ဒီဘက်မှာလည်းចောင်းသားလေးတွေပွဲစားပါတော့ဟိုမှာတော့ကျွန်တော်ဆရာမကြီးတွေပါဒါတော့အကုန်လုံးအတူတူစားကြတာပဲပေါ့နော်ဒီမှာလည်းသူတို့စားကြတယ်ခင်ဗျခံကုန်လေးမလောက်လို့ကဲចောင်းသားလေးလည်းအကုန်စားလို့ပြီးပြီဆိုတော့ကျွန်တော်တို့ဖွဲ့လဲဟင်းနေထမင်းနေရအများကြီးပို့ပါသေးတယ်ခါတယ်ပဲ12နာရီရလဲကြော်ပြီဆိုတော့ပုံလုံးဝိုင်းဖွဲ့ပြီးတော့ပဲစားလိုက်ပါတယ်အမှာပဲကြောင်းပါပဲဗောနော်ထမင်းကဟင်းကတော့ချက်ထားတဲ့လူကစေတနာပါလို့နဲ့ထင်တော်တော်စားကောင်းတယ်ခင်ဗျရာကြီးကလည်းကျူးပြီးကြည့်ရောကျွန်တော်ဘော်ဒါကြီးကလည်းသူ့ချင်းထဲမှာကြောက်လို့ဆိုပြီးကျူးကြည့်ထားတဲ့အနေထားခင်ဗျဒါတော့အကုန်ပြီးပြီးလို့ကျွန်တော်ပြန်တော့မှာပါပစ္စည်းတွေတန်ဝတ်တန်ခွက်တွေတဲမျိုးပေါ့နော်အခုလိုပဲလှူခြင်းတန်းကျင်တဲ့လူတွေရှိရင်နော်သွားလာအခက်ခဲရှိခဲ့ရင်ပေါ့ကျွန်တော်တို့ပြောလို့ရပါတယ်ကျွန်တော်တို့လိုက်ပို့ပြီးလို့ရပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ရှိကြပါသည်ခင်ဗျာ